မနာကိုယ်ကိုစိုက်ပြီးကြလားဘုရားရှိမှာဖြစ်စေကိုယ်အရာပေါ်မှာဖြစ်စေစိုက်ပြီးကြည့်ပါဘယ်လိုလဲသိနေပါလေပြောင်းဝင်လာလဲသိနေပါဘုရားလည်းသိနေတဲ့အခါကျတော့ပြီးတဲ့စိတ်ကလေးကဘယ်မှမပြေးတော့ဘူးဘုရားလည်းပြီးတဲ့စိတ်ကလေးဘယ်မှမပြေးတဲ့အချိန်ကျတော့ဟောဖတ်တိုင်းသိဝင်တိုင်းသိဖတ်တိုင်းသိဝင်တိုင်းသိဒီလိုရဲ့စိတ်ကလေးဘယ်မှမပြေးရဘူး။ဒကာဓမ္မရဲ့ချင်းဆောင်။မှန်ပါပါဗျာ။ဝိပဿနာသာခန္ဓာကိုယ်ထောဝင်သိတာကလို့မှတ်လိုက်စမ်းပါ။မှန်ပါဗျာ။ဝိပဿနာသာခန္ဓာကိုယ်ထွက်တဲ့လေလေဝင်တဲ့လေလေသိတာကစပါ။မှန်ပါပါဗျာ။ကောင်းပြီ။ဤကဲ့သို့သိပြီးနေတော့5မိနစ်10မိနစ်တိုင်းတိုင်းဘယ်မှမိမိစိတ်ကလေးဟာမပြေးတော့ဘူးလို့ဒီလိုကောကိုကိုယ်စိတ်ကလေးကထိန်းလို့ပြင်ရပါလို့ဆိုတော့ထိန်းလို့ရနေရင်မတန်နဲ့ခန္ဓာကိုယ်ရဲ့ကနေပြီးဒီကလာဘဝအောင်လို့လို့ပေါ်လာလိမ့်ဘုရားကရာကလေးလို့ပေါ်လာလိမ့်ဘုရားကပဲစိတ်ကလေးတစ်မျိုးသောကံပေါ်ကြတဲ့စိတ်ကလေးကိုပေါ်လာလိမ့်မယ်ပေါ်လာတဲ့အခါကျတော့သတိဝင်သည့်စိတ်ကလေးကိုဖြုတ်ပလိုက်အောင်နဲ့ရတဲ့နေရာကိုလိုက်လိုက်ပါအောင်ငယ်ရတဲ့နေရာကိုဘုန်းကြီးတို့ဓမ္မတွေကလိုက်လိုက်တော့ဒီအောင်ငယ်အောင်လာလေးရတယ်ငါကအောင်လာမဟုတ်ဘူးခုမှဖောက်ပြန်ပြက်စီးပြီးပေါ်လာတာခုမှဖောက်ပြန်လာအဲ့ဒီဖောက်ပြန်လာတာလေးဉာဏ်နဲ့ကြည့်လိုက်ပြီးဆိုတော့ပြက်စီးတာလေးတွေ့တယ်ဘယ်လိုလဲပြက်စီးတာလေးတွေ့တဲ့အခါကျတော့ဖောက်ပြန်ပြက်စီးတာဒုက္ခသစ္စာဖောက်ပြန်ပြက်စီးမှုသိတာကလောကီမဂ္ဂသစ္စာဒါလေးသိဥစွာဟောက်ပြန်ပြည်သေးတဲ့စိတ်ကလေးဒကာရမတွေကဘုရားဘောမနီယနဲ့လမောင်ဘောလမောင်စိတ်ဘောပုံဝဟရယောက်သူကဘောဟရယောက်သူမလိုက်နားရဲဘောနားရဲလိုက်မျိုးလုံးကမြင်းစိတ်ကလေးဘောလည်းမြင်းစိတ်ကလေးရတယ်ခုမှဘောလာဖြစ်ပြီးပြက်တာပဲဟောက်ပြန်ပြည်သေးတဲ့ဓမ္မလေးပဲလို့ဆိုပြီးဒကာရမတွေကလိုက်နေလိုက်လို့လိုက်ပြန်မရှိပြန်ဘူးဗျဘယ်နေရာကမှမပေါ်လာဘူးလို့ဆိုရခြင်းဘယ်နဲ့ကစိတ်ကလေးကိုဘဒဝင်နေသေးတဲ့စိတ်ကလေးနဲ့တွဲနေတဲ့ညာလေးကိုဟောရယဝတ္ထုဆိုတဲ့ဝင်နေလှည့်လိုက်ပါဝင်နေလှည့်လိုက်တဲ့အခါကျတော့ဒီဝင်နေမှာရှိတဲ့လေကိုထွက်အောင်အထုတ်တဲ့စိတ်လေကိုကျင်းကိုပြန်ဆွဲယူတဲ့စိတ်ကလေးနဲ့ခုလှည့်ရှုနေပါဒါလေးတွေဖောက်ပြန်ပြေရှိတာပဲဒါလေးတွေဖောက်ပြန်ပြေရှိတာပဲလို့ဒဂရမရေကညံ့လိုက်နေပါလိုက်နေရမတန်တဲ့ကံဘုရားကရားတယ်ဒီနေရာအောင်ငယ်ဒီနေရာဆက်တယ်လို့ဘောဓပြန်လို့ရှင်းတယ်အဲ့ဒီနေရာတွေလှဲ့လိုက်ဝိညာဉ်ကလှဲ့ဝိညာဉ်ရှိနေတာလေးကမရှိလားမရှိတော့ကြောင့်ရှုမနေဘဲနဲ့ပေါ်ရပြန်လိုက်ပါမှန်ပါပါဘုရားဒီလိုပေါ်ရပြန်လိုက်ပြီးဆိုမှဖြင့်ဘိက္ခုရမတွေဖြစ်ပြနေရှုရမယ်နဲ့ခွဲလို့ရသေးရဲ့ဖြစ်ပြနေရှုရမယ်နဲ့ခွဲလို့မရတော့ပါဘူးခွဲလို့မရတော့ပါသေးတယ်ဘာလို့လဲကုလားဘုရားလူတွေကဩမိမိစိတ်တွေကလည်းရှင်ချင်းဖြစ်ပြနောက်ကမဲ့အရှင်လိုက်နေပြီဆိုပြီးဝန်တာလိုက်ဘာကြောင့်ဆရာဘုန်းကြီးကဝန်တာခိုင်းပါလိမ့်မလဲလို့ဘာလို့မေးလိုက်နော်မေးရတာကြတော့ဖြစ်ပြနေမှန်းနဲ့လိုက်နေတော့ဖြစ်ပြမသိလို့ရှိရင်ချင်းခိုင်နေနေတယ်လို့ယူရတဲ့ဒိဋ္ဌိဆိုတာမလားဘူးမှန်ပါပါဗျာဒိဋ္ဌိလာလို့ရှိရင်ဒီဘက်ကဖြစ်တဲ့ကိုဖြစ်တဲ့ကဲလို့မသိဘူးခိုင်နေနေတယ်လို့ယူတဲ့ဒိဋ္ဌိကလိုက်မှန်ပါပါဒါကြောင့်ဒိဋ္ဌိလာလို့ရှိရင်ဒိဋ္ဌိပါရံဆိုတာနောက်ကလိုက်လာမှန်ပါပါဒိဋ္ဌိဒိဋ္ဌိပါရံနောက်ကြတာပြိဿမျိုးကမရဘူးဒိဋ္ဌိအုပ်ချုပ်တဲ့ကံမလားဘူးမှန်ပါပါဗျာဒိဋ္ဌိအုပ်ချုပ်တဲ့ကံကတော့သူတည်နေတဲ့ဇေနီဆောင်းနေတဲ့ဒိဋ္ဌိကြောင့်အပယ်လေးခါရောက်သွားမှန်ပါပါဗျာဒိဋ္ဌိကြောင့်ပဲရောက်သွားပါလိမ့်မှန်ပါပါဗျာအော်ကံကနေအပယ်လေးပါကိုခန္ဓာကိုယ်ပြစ်ချလိုက်တယ်ရှင်လောကမှန်ပါပါဗျာအဲ့ဒါကဓမ္မတွေဖြစ်တဲ့နောက်ကမတ်မလိုက်ဖိုင်းနေတဲ့အချိန်မှာဖြင့်ငါတို့တွေကလည်းရှင်ဒိဋ္ဌိဖြစ်နေတယ်ဒီပြက်ကိုခိုင်းနေရတယ်လို့ယူရဒိဋ္ဌိကဖြစ်နေတော့ကြာတခါကျွဲဒိဋ္ဌိပါရံလိုက်မလားဘူးဖြစ်ပြက်ခိုင်းနေရတယ်သင်္ခါရဒိဋ္ဌိဒါလေးအစွဲကြီးနေတာကဒိဋ္ဌိပါရံ
၎င်းတော့ကကံလိုက်လာတော့ဒိဋ္ဌိအုပ်ချုပ်တဲ့ကံမဖြစ်ဘူးလားဖြစ်ပါဘူးအဲဒီကာမဘဝဖြစ်เสียဇာတိဆိုတော့အပေလေးပါးဇာတိပေါ်လာတယ်ဒါကြောင့်ငရဓမ္မလေဆရာဝန်ကြီးပြောတဲ့အတိုင်းဗမာရိရမဖန်းရှင်းမှုပြမှုလေးတွေလည်းပေါ်လာကိုမလိုက်လို့ရှိရင်ဖြင့်ဆေးလေးကောက်ရင်လည်းအပေသွားမယ်မှန်ပါဘူးခင်ဗျာဆရာရင်ရေသာဝင်ဖြစ်ပါဘူးဩဒဂါရမတို့ဆရာဘုန်းကြီးကဲတင်နေတဲ့အချိန်လိုက်လိုက်ကြပါကိုရိုးရံနေတဲ့ကိုဒုက္ခဖြစ်စီရဲ့ဘုရုပ္ပစီမှာမခိုးဘုရုပ္ပစီမှာမဝဲဘုရုမှာမလိမ်ဘုရုမှာဒေါသမဖြစ်ဖဲနဲ့ဒိဋ္ဌိဒိဋ္ဌုပါရံဒိဋ္ဌိအုပ်ချုပ်တဲ့ကံကထောင်သွားအပယ်လေးကရောက်ပါတယ်ဒဂါရမတွေကတော့ပြောကြတယ်ဂါကျွေတို့ဂါတုလာဘုရုကပြောကြတယ်ကျေတော့ဘာမှပြင်မရှိဘူးကိုယ်တိုင်ကိုယ်စားနေတာပဲကိုယ်သိကိုယ်စားနေတာပဲလို့ထင်ရတယ်နော်ကိုယ်တိုင်ကိုယ်စားရင်ပဲတော့ကိုယ်သိလိုက်ကိုယ်စားရင်မင်းနာဘူးလားမင်းနာပါဘူးဗျာအဲ့တော့ဘာဖြစ်ရှိဆုံးဆိုတဲ့စကားကိုယနေ့ကစပြီးဆိုတာဝိပဿနာမရှိရင်သိရှိနေတယ်ဆိုတာကိုသုံးလိုက်ပါတော့ကြွယ်ရေးကြည့်နော်ဒါတော့ဖြင့်ဒီလိုရှိဦးပြိကာကနေတော့ဖြစ်ဖြစ်ဒီမင်းတို့လာပါလိမ့်မယ်အဲဖြစ်ဖြစ်မြောင်ဆိုတော့ဝိရဂာမရေရတဲ့မြေရှိရနေမြေရှိဒါတော့စိတ်တွေရှိငါပဲရှိစိတ်ရှိရှိုက်စိတ်ရှိရှိလိုက်တဲ့အခါကျတော့မြေကငါးပါးကနေလာတော့ဒိဋ္ဌိပြတ်မသွားဘူးဒိဋ္ဌိပြတ်တော့ဒိဋ္ဌိဥပါဒါနော်ဒိဋ္ဌိရောက်ချုပ်တဲ့ကံအပေလေးပါးကစကားမသိနေဘူး။အော်တို့ဒီကားတဲ့ရှင်ဖြင့်ဆရာဘုန်းကြီးပြောတဲ့သင်္ခရာဟောတဲ့အတိုင်းဝိပဿနာလို့လုပ်လိုက်တဲ့အခါကျတော့လေအပေလေးပါးကသိသွားတယ်ဆိုတော့ဆရာသိသိဆိုင်ဆိုင်မှတ်ပါ။ဒါရင်ဘုန်းကြီးဗျာဓမ္မကြီးဒီတိုင်းနေလို့မဖြစ်ဘူးဆိုတော့ပေါ်လာကြ။ဒီတိုင်းနေလို့ဖြင့်မဖြစ်ဘူးဆိုတာသိချာကြကိုရောင်းနဲ့ကိုဝဲနဲ့ကိုရငွေနဲ့ကိုဂုံငွေနဲ့ဒါလိုပရိစိတ်နေတာကတော့ဖြင်းတဲ့ဒိဋ္ဌိဒိဋ္ဌိပါရံဒိဋ္ဌိအုပ်ချုပ်တဲ့ကံတွေလောက်ကြိုင်နေတဲ့တွေဒကာတစ်တို့ဒကာကျော်တို့အခုပြုံးရတော့သေကံနေမဲ့ရတယ်နော်သိရင်ကြမကောင်းဘူးလားအဲအခုပြုံးရတော့သေကံနေမဲ့ရလို့ရှင်းဖြင်းရာကျွေရာဦးလာဘူးတို့မြည်မှုမကဲနိုင်တော့ကဲနိုင်ပါဘူးအဲ့ဒါကြောင့်ကဲမဲ့ယူမဲ့တရားကိုအမှုထားပြီးလောက်ပါဆိုတာတိုက်တွန်းရမှန်ပါဘူးကဲမဲ့ယူမဲ့တရားကိုအမှုထားပြီးဒီကကလောက်ပါဆိုတာကိုချင်းလေးစားစွာနဲ့ပဲဒီတရားဗလမောကနေပြီးဒကာရမတွေမေတ္တာရှိထားပါလေမှန်ပါဘူးဝေဇီကမေတ္တာရောမနောကံနိုင်ကြမှာဆိုရင်ဒါရောကိုယ်ကိုမကနာပဲနေကြတဲ့အချိန်လေးရောက်မှာကိုရောဒကာစီသိသိနော်မိဘရောရာတို့ဘာဖြစ်ရှိဆုံးဆိုတာမဆုံးမှန်နဲ့ကိုယ်သိလိုက်တော့ကိုယ်ပဲသွားရပါရင်ကိုရှာထားတဲ့အမှန်ကိုဆိုင်အမှန်မနဲ့နာဘူးလားအဲ့ဒီနဲ့နာမှုတွေကိုဘုရားသာယာဝိညာဉ်နဲ့မှသူကအောင်လို့မသိနိုင်ရင်မရဘူးရပါဘူးအဲ့ဒါကြက်ကြက်ဆင်းကြပါဆိုတော့ဒကာရမကြီးဖြစ်ပြလိုက်စမ်းပါဆိုတော့ဥစ္စာချင်းဘယ်နေရာလဲရမှာတော့မမေးပါနဲ့တော့ရရတဲ့နေရာလိုက်မြင်မြင်တဲ့နေရာကြားကြားတဲ့နေရာငယ်ငယ်နဲ့နေရာကြားကြားတဲ့နေရာအေးကြံကြံတဲ့နေရာအဲကြံတဲ့နေရာကစံစိတ်ကလေးဖြစ်ပြရှုအဲ့ဒီလေဒကာရမကြီးကနှလုံးသားမှန်သွားပြီဘုမှဖြင့်ဖြစ်ပြဲရှိကဖြစ်ပြဲနောက်ကမဲရှိကပါပါလေနောက်ကပါပါလေအဲ့ဒီရှိကဖြစ်ပြဲနောက်ကမဲနဲ့နေကြပါမူကဒကာရမရေကသစ္စာအနုလောမိကဉာဏ်ရပါလေဘယ်ဉာဏ်ရပါလေသစ္စာနဲ့လျော်တဲ့ဉာဏ်ရတယ်လို့သုံးဖြည့်ချက်ချက်ရာဇာရာဇေရုပြုတ်ဘူးလို့ပြောရတယ်။သာသနာ့ဝင်တရားတော်ဖြစ်ပြတော်မြင်တဲ့ဉာဏ်ပိုင်းဉာဏ်ခေါ်ကြမယ်။သစ္စာအနုရောမိကဉာဏ်သစ္စာသိတဲ့ဉာဏ်သ
ဘယ်လိုမှတ်ကြအောင်သစ္စာသိတဲ့ညာလို့သိသိချာချာမှတ်သစ္စာညာလို့လည်းခေါ်ခြင်းခေါ်လိုက်ပါသဘောကျလားသစ္စာညာလို့လည်းခေါ်နိုင်ရင်ခေါ်ရခေါ်နိုင်ပါတယ်ဆိုတာကိုပဲသိမှတ်ချက်ချပါကျတော့ခန္ဓာကိုယ်ကြီးခွန်ရကပေါ်လိုက်ဒီနေရာကပေါ်လိုက်ခွန်ရကရားလိုက်ဒီနေရာကစိတ်တော်ရှင်တဲ့စိတ်ပေါ်လိုက်ဒီနေရာကွန်ဆာရှင်တဲ့စိတ်ပေါ်လိုက်ပေါ်တဲ့စိတ်တွေဖြစ်ပြတွေရှုနေတော့ဒကာဓမ္မတွေဖြစ်ပြဆိုတာမိမိသေးတာလုံးမှတ်လိုက်စမ်းပါဖြစ်တဲ့ဆိုတာဘာပါလဲမိမိသေးတာလို့ဖတ်ထိုက်စမ်းနော်ဘာကြောင့်မိမိသေးတယ်လို့ဆရာကြီးကသုံးချက်ချက်ဆက်ပေးရကြုံဆိုတော့သတ္တဝါမှာနှစ်သိမ့်နဲ့အသက်မရှင်ဘူး။သတ္တဝါမှာဒီသိမ့်နဲ့အသက်ရှင်တယ်ဆိုတာမှတ်ထားပါဘုရား။ရှင်းမလား?ရှင်းပါဘူး။ပထမသိမ့်ပြသွားတာလည်းသိမ့်နေတာပဲ။နောက်သိမ့်နဲ့ပြန်ပြီးတကယ်လားရှုနေတာမိမိရှင်းတာပဲ။ဒါကြောင့်အသေးကိုအရှင်းကကြည့်တာပဲ။ဘုရား။ဒါကြောင့်ဘယ်လိုမှတ်မလဲ?ရှင်းပါဘုရား။ကျေးဇူးများလိုက်တာဒကာရမတို့။ကျေးဇူးများလိုက်တာ။အသေးကိုအရှင်းကကြည့်တာသေတော်ကလည်းသူများလားမိမိလားမိမိပါဘုရားရှင်သာကလည်းသူများလားမိမိလားမိမိပါဘုရားအော်မိမိအသေးမိမိမြင်တာပါလားမြင်ပါဘုရားမိမိဒုက္ခရောက်တာကိုမိမိပါဘုရားဒါတည်းမလျှော့နဲ့တော့ဒီမြင်ကိုမလျှော့ကြပါနဲ့တရားဓမ္မတွေဒီပြေးပါတယ်မိမိပါဘုရားဒီမြင်ကိုမလျှော့လိုက်ကြပါနဲ့ဆိုတော့ကြာတော့ရဲ့ကြောဥရကိုမြန်မာများလာတော့မုံဆိုတဲ့ညာလာရပါလားမလာရဘူးမြန်မာများလာတော့မုံညာလာရမယ်ဆိုတာသဘောကျအဲ့ဒီကဲတော့မြန်မာများတော့မုံညာဆိုတဲ့နိဗ္ဗာန်ညာညာလာပါလေမုံမဲ့တဲ့ဆရာဘုန်းကြီးကသဗ္ဗေဒဂါရမတွေအလုပ်ကမှန်နေတဲ့အခါသတိလက်သွားမှာသိုးတဲ့ခေဒါကြတဲ့မုံရဲ့နဲ့ပေရှုပါမုံမုံနဲ့ပဲပေါ်ရလိုက်ပြီပါမုံမုံနဲ့ပါတော့ပေါ်ရလိုက်ပြီရှုနေတဲ့ခါကျတော့အော်မုံညာတော့ဖြင့်မိမိကြက်လာပြီလို့ကိုယ်ပိုင်မကြည့်ဘူးသိရလို့ရှိရင်မုံရဲ့နဲ့ရှုပြီးတကလားနေရမတတ်နဲ့အော်ဒီဒုက္ခတွေကြီးတာမရှိပါကလားဆိုတော့ညံတက်လာတယ်ဒီဒုက္ခရဲ့ကြီးတာမရှိပါလားလို့ညံတက်ညံတက်လာလိမ့်မယ်နော်ညံတက်လာတဲ့အခါကျတော့ဘုန်းကြီးတို့ဓမ္မတွေဒီဒုက္ခရဲ့ကြီးတာမရှိပါလားလို့ညံတက်လာတော့ဖြတ်ဆိုဘာနဲ့ဟိုနေရာပေါ်တဲ့ဒုက္ခဒီနေရာပေါ်ကံဖြစ်တဲ့ဒုက္ခတွေဒုက္ခတွေအကုန်သိမ့်ဘူးဘာတွေသိမ့်တော့ဟိုကြီးရမတန်တဲ့ဓမ္မသိရင်ဘာတွေသိမ့်တော့ဒုက္ခရဲ့သိမ့်သွားတာသူများပြောတာကိုညာနဲ့ရွှေရမတန်တယ်ပဲရှင်နာသိမ့်သွားတာလားကဲခတ်စံကိုညာနဲ့ရွှေရမတန်တယ်ဒုက္ခရဲ့သိမ့်သွားဒုက္ခသိမ့်တာနိဗ္ဗာန်သိမ့်မှန်ပြီးတာကမညာဒုက္ခသိမ့်တာဒုက္ခသိမ့်မှန်ပြီးတာကအဲ့ဒီရင်ကြမှာပထမပါရီကနိဗ္ဗာန်မက္ကလာအာရမဏပစ္စေနပစ္စယောနိဗ္ဗာန်နိဗ္ဗာန်နိမက္ခကမြင်သောဉာဏ်အားအာရမဏပစ္စေနာအာရမဏပစ္စယသတ္တိဖြင့်ပစ္စယဥပကာရကောခြေယူပြုတတ်သည်ဟောတိဖြစ်၏တခါတော့သတ္တဝရိမေဆိုင်သတ္တဝရိမေဆိုင်သွားတော့ဒီကသတ္တဝရိမေဆိုင်ခါရှိသေးတယ်ငါကြွယ်ရုံလားဘူးကိုယ့်ဘက်ပဲနေပါလေငရဲဝိစုနေတာလေငရဲမိတဟုံးတောင်းတယ်အလိုလိုချင်းပါအခုတော့ပြန်ဒီညာနဲ့မရသေးတဲ့အတွက်တေကယ်ဆိုပြီးနေရာဦးကြီးကလည်းစောင့်တယ်။ဉာဏ်မဉာဏ်တွေကလည်းဆူလို့ပါလား။အဲ့ဒီအဆူတွေဒီကနေနှိမ့်ရပါလေ။အဲ့ဒီမိတွေဒီကနေသိရင်ရောရပါပါ။အဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေအေးဒီမနေလိုက်ပါနဲ့ဦး။ကိုငရဲဦးကမိတုံးတောက်ပြီးတဘောပွဲဆူနေတော့ဒီညာလေးနဲ့နှိမ့်ကြပါဆိုတော့သာကိုမြစ်တာရှိသာပြိတ္တကတော့ပြောကြပြီးသေးပါတယ်ဘုရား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 တမင်ညာရေးခြင်းမပြောဘူးဘုရားဘုရားဒါနဲ့သာဝနာဘကြလာတော့ဘယ်လိုနှိမ့်လို့ဘယ်လိုသိရမလဲဆိုတော့သိကိုမသိဘူးဘုရားငါကြွသိပါဦးလားဘုရားအဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေသ
သာသနာ့ရင်းသားဖြစ်ပြီးသာသနာ့ရင်းလို့လုံးလိုက်စမ်းပါဆိုတာကိုပဲသာမကြီးလို့လည်းမပူပါနဲ့ရှင်မကြီးလို့မပူပါနဲ့ဘုရားရေရောက်မကောင်းလို့လည်းမပူနဲ့ငယ်မင်းငယ်လေးငယ်ဦးသိန်းကိုအေးလာရင်ဧကန်ရှိနေလို့ပူဇော်စမ်းပါဇာဘုရားနိုင်မယ်ဆိုတဲ့စိတ်ဓာတ်ပြင်းပြစမ်းပါဆိုတာကိုဒီကနေဒီကလာအသိဉာဏ်နဲ့ပြောနေပါလေပေါ့ပေါ့နေလို့တော့ကြပါသားကခဲနိုင်သမီးကခဲနိုင်ပစ္စည်းကခဲနိုင်သလားလို့ဆိုတော့ဟောဒီရှုတဲ့မက်ကမှခဲနိုင်တယ်။ဒါကြသမီးလေးတယောက်ကခဲနိုင်။ခဲနိုင်ပါဘူး။သူကညာတကားလေးကခဲနိုင်ပါဘူး။အမတကားလေးတယောက်တွေ့တယ်၊ဥရဘူးတယောက်တွေ့တယ်။အော်ပြမပြရလေးတွေ။ဒါပါပဲ။ကိုယ်ပဲကောင်းမှုကြီးတတ်နိုင်ရ။အဲ့ဒါကြည့်တာလို့ရှိရင်ခန္ဓာကိုယ်ကဖြစ်ဖြစ်ကြည့်တာကလောကီမယ်။နောက်ရင်းကျက်လာတော့လောကုတ္တရာမေလောကုတ္တရာမေစကမိတ်ခင်ရှင်းပါလေပြေပါရတကားကျွေငယ်မီသိမ့်၍ငယ်အိုဘောဘွဲ့ကျူတိုင်းငိမ့်ပါလေဒါပြန်ဒီလူတွေအမြင်ကျော်တဲ့ပုဂ္ဂိုလ်ကတကားကျွေတဲ့ငယ်မီရီဟောင်းတောင်းနေတဲ့ငယ်အိုကြီးကတဘောဘွဲ့ကျူနေတဲ့တကားကျွေဒီကနေငိမ့်တော့မပြောတဲ့ဒီကနေငိမ့်ဆိုတော့ရင်နဲ့ကောငိမ့်လို့မရဘူးမရပါဘူးမတ်ပေါ်ငိမ့်ပါလားဗါရဲဒါကြောင့်တဲ့ခွင့်တဲ့ဒကာဓမ္မတွေဒီလိုဆရာသမားကလမ်းညွန်ကောင်းကတွေ့ကြုံနေတဲ့အချိန်မှာဖြင့်ကိုငယ်ငိမ့်ငိမ့်တော့ကိုလည်းမပြေးပါနဲ့ကိုငယ်ကိုသိမ့်တော့ကိုလည်းမပြေးပါနဲ့ဘာကြလက်ဆိုတာခင်ဗျားတို့ရှိတဲ့မက်ကိုဆိုပါတယ်လက်ဆိုတာပါဆိုပါတယ်ရှိတဲ့မက်ကိုဆိုပါတယ်ဆိုတာကိုဒကာဓမ္မတွေသတိပေးရဒီဘုန်းကြီးပြောတာမှဒကာဓမ္မတွေကလေးလေးစားစားနားမထောင်တော့ပါဘူးဆိုလို့ချင်းပြန်မရှိပဲမမှတ်ခဲနဲ့နေရတိုင်းရမယ်ဆိုလို့ချင်းဖြင့်တလန်းသွားတွေသာမှတ်ပါခင်ဗျားတို့ပြုကြတဲ့ကိုယ်တော်ကလည်းတကယ်တော့မတားနိုင်ဘူးနော်မှန်ပါဘူးဗျာ။ဒါကြောင့်တားနိုင်မှာတားနိုင်ပါဘူး။မက်ဆိုတော့ဖြင့်တားနိုင်ပါဘူး။အဲ့တော့တကယ်ခြေကောင်းရှိပါရဲ့တန်းနဲ့ခြေကောင်းကိုတောက်ဖြစ်အောင်တောက်ပါဆိုတာကိုလေးရစွာနဲ့သတိပေးရပါမယ်။မှန်ပါဘူးဗျာ။ဒါကခန္ဓာကိုယ်ကြည့်ပြီးရှုနည်းတစ်မျိုး